Hi, Chiara BB Family, Midasubi Alumbe, Mingalan Jajali Bakamia. Today, Autobalan, the Sakuini, Yaman Trini coach, and to Time Machilano. Pramazon, General, Louis Tushin, drink Abu Natural Salamino. Pramazon, Triliara, Slim Unary, Sit at Kimbo, Takamu, Sikon Tatamia, Tikati, Somushibi, PJF, Yemoto, Uleja, Songa, Setaka, Taman, Sijang Tony, you take women's points with Dreamership Pare. ไอ้တော့ဒီสลีมမျိုးเนี่ยมาအချက်မဲ့စစ်တက်ကင်းဘုံကိုတိုက်ခိုက်လိုက်တာဗောနော်တော်တော်လေးအထီးအကိုက်များတယ်လို့သိရတယ်ဒါမဲ့လည်းကျွန်တော်တော်လိုက်တစ်ဖွဲ့မှာရဲဘော်တူကလည်းမြင်းမြတ်စွာအသက်ပေးသွားတယ်ဆိုတာသိရပါတယ်เนาะဒီရဲဘော်အတွက်ကျွန်တော်တကယ်ပဲကိုယ်လေးစားပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့လောင်းလုံမျိုးနယ်တွင်စစ်တက်စစ်ကြောင်းကိုတုံးချင်တိုက်ခိုက်မှုစစ်သား 300ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကစိုက်ပါရာဇဝတ်မှုများတွင်ပါဝင်ပတ်သက်နေပြီးအွန်လိုင်းလေလေမှုနဲ့ဆက်ဆက်သူအချို့ကိုစစ်ကောင်ဆောင်ကဂုံပြုတ်တိုက်စစ်များဖြင့်ချီးမြှင့်နေဟုကုလသမဂ္ဂနဲ့တာမတ်ကြီးကပြောကြားဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့အားလုံးသိရတိုင်းပဲကြားဖြတ်ကောင်ဆောင်ကမင်းအောင်လှိုင်ရပါတော့ရဲသူ့ရဲ့ကောင်ဆောင်ငယ်လေးတွေဖြစ်တဲ
ကျန့်ဖို့ပါတီဝင်များကပဲလောင်ပြောင်နေဆိုတဲ့သတင်းလေးဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်းဆောင်မင်းအောင်နိုင်ကပေးသည့်ဂုံပြူလာလက်ခံစင်းနဲ့ဖနက်ချွေလူသိရှင်ကြအယုဒေပေးခဲ့သည့်ဇက်မင်းသားဖိုးချီအားစစ်ကောင်းစီအမကန်ပြည်ခံပြပါတီဝင်များကိုယ်တိုင်ကပါလောင်ပြောင်တယောခဲ့ကြပါတယ်တဲ့။အဲ့တော့ကျွန်တော်တော်လိုက်ပတ်ချမ်းထဲမှာတော့ဟိုတုန်းကတော့ဇက်မင်းသားဖိုးချစ်ပေါ့နော်။အခုဆိုရင်တော့ဖိုးချွတ်ဆိုပြီးမှသူ့ကိုလောင်ပြောင်နေကြတာဖြစ်ပါတယ်နော်။အဲ့ဒါတိရပုတ်ကတော့စစ်တပ်ပိုင်ဥပိုင်ကထုတ်လုပ်တဲ့လက်စစ်မီတာတွေကိုဝယ်ယူဖို့ပေချခဲ့တဲ့စစ်ဘုတ်ချုပ်တွေကိုအညှိုးထားထောင်နှစ်ရှည်ချခံထားရတဲ့ NLD လက်စစ်ဝန်ကြီးဦးဝင်းခိုင်ကိုကျမ်းမာရေးဆိုးရွားချိန်မှစစ်ကောင်စီကလွှတ်ငင်းပေးဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒေါက်တာဇော်မြင့်မောင်တို့ကလည်းအဲ့လိုပဲပေါ့နော်ကျွန်တော်တို့ရဲ့တကယ်တန်ဖိုးရှိတဲ့ခေါင်းဆောင်တွေကိုမတရားဖမ်းပြီးမှကျမ်းမာရေးလုံးဝမကောင်းဘူးတကယ်ပဲနောက်ဆုံးချိန်ရောက်ပြီဆိုမှသူတို့လွှတ်ပေးတာဖြစ်ပါတယ်နော်အခုဆိုလေဒီလက်စစ်ဝန်ကြီးဦးဝင်းခိုင်ကိုကျမ်းမာရေးမကောင်းတဲ့ချိန်ကျမှသူတို့ကပြန်ပြီးတော့လွှတ်ပေးတာဖြစ်ပါတယ်ဒီချမ်ပတ်စစ်တပ်ရဲ့လုပ်ပုံကတော့ပေါ့နော်တကယ်ပဲနာဇီပုံစံလိုဖြစ်နေပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ထပ်ကြည့်ရမယ့်သတင်းလေးကတော့ DBB ကတင်ဆက်ထားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့နှစ်ပတ်ကတိုင်းမူပျောက်နေလို့ပေါ့เนาะသူတိုင်းမူကိုခဏသူ့နေရာထားပြီးမှပေါ့เนาะ Quasis လောက်ဖို့သူတို့စီဝေးထိုင်နေတယ်ဆိုတဲ့အကြောင်းကိုနေပြီးတော့သတင်းပေါက်ကြားလာတဲ့အကြောင်းတင်ဆက်ထားတဲ့ဗီဒီယိုကျွန်တော်ထားအောင်ကြည့်တော့เนาะတဲ့သတင်းရင်းမြစ်တွေစီကသိရပါတယ်ရခိုင်ပြည်နယ်အန်ချေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုက်ခိုက်ခံရခြင်းတိုင်းမူမရှိလို့ဒူတိုင်းမူဘုံမူချုပ်အောင်ကျော်မင်းကဥဆောင်ပြီးကာကွယ်ရေးနဲ့ Quasis စီရေးအတွက်အော်ဒီဘန်ဆက်ရှင်တွေကစီဝေးပြုတ်ခဲ့တယ်လို့နဘကနဲ့နီးစပ်တဲ့သတင်းရင်းမြစ်က DBB ကိုပြောပါတယ်။တိုင်မူကစစ်တွေမှာရောနေပြည်တော်မှာရောမရှိဘူး။စစ်တွေမှာကဝင်းကြီးကျုံတဲ့အစိုးရအဖွဲ့ပဲရှိတာ။ပျောက်နေတာတဲ့အဆက်အသွယ်ကိုမရတာ။မနေ့ကဒူတိုင်မူဦးဆောင်ပြီးစီဝေးလုပ်တယ်။ခေါင်းဆောင်ပိုင်းတွေကရမခါလို့ဖြစ်မှာစိုးရိမ်နေတယ်လို့ပြောပါတယ်။ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းကိုစစ်စင်ရေးတာဝန်ယူထားတဲ့ကဆတာမူ3ဒုတိယဗိုလ်ချုပ်ကြီးဒေဇာကျော်ဟာပသိမ်နေတဲ့စခန်းကနေဗိုလ်မှူးချုပ်ရဲမျိုးတပ်နဲ့အတူလေချောင်းကနေပြစ်ကူပေးနေပေမဲ့ထိရောက်မှုမရှိဘူးလို့နခခနဲ့နီးစပ်တဲ့သတင်းချင်းမြက်ကပြောပါတယ်။လေချောင်းကပြစ်ကူတော့လာတယ်ထိရောက်မှုမရှိဘူး။တခါတလေကိုလူတွေကိုပြန်ပြစ်တာမျိုးရှိတယ်။ဒါကြောင့်လေရင်လာရင်အေးဖွဲ့တဲ့တက်ရောရေရောပုံနေရတယ်။လေတက်ကပြစ်ချင်သလိုပြစ်နေတာလို့ပြောပါတယ်။နံပါတ်ကတိုင်းစစ်တပ်ကအရခတ်တက်တော့အေးကတိမ့်ပိုက်လိုက်ပြီလို့လူမှုကွန်ရက်ဆာမျက်နှာတွေမှာသတင်းပြန့်နေနေပြီးအတီးပြုတ်နိုင်မှုရခိုင်ပြည်နယ်စိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကို DBB ကဆက်သွယ်ပေးမယ်ကျန်လေဖြည့်ဆိုတာမရှိပါဘူး။ကဲဒါတော့နဘခကအခြေအနေလေးဖြစ်ပါတယ်နော်။အဲ့တော့တရားဝင်သားသတင်းမထွက်သေးတာပါနော်။သတင်းတွေကမနေ့ကအတိုင်းပဲပေါ့နော်။ကြာပြီဆိုတဲ့အကြောင်းတော့သိချင်နေပါပြီနော်။အဲ့တော့ခင်ဗျားတို့အကုန်လုံးရဲဘော်ဖြစ်သွားပြီလား။ဟုတ်ပါဗျာ။အေးရဲဘော်ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကတင်းနေသားဘဝထက်ပို့ပြီးတော့လွတ်လပ်မယ်။နော်။ပြစ်ဒဏ်နေရာလဲပို့ပြီးတော့ကြီးတာ။အဲ့တော့ကျွန်တော်တို့ကရဲဘော်ဖြစ်ပြီဆိုတော့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကအတိအကျခင်ဗျားတို့ရဲ့စိတ်တရားလုံးကိုကျွန်တော်တို့ပေါ့ပေါ့ပါပါထားဖို့လိုတယ်ပြီးလို့ရှိရင်ခင်ဗျားတို့မကြခင်ချိန်မျိုးမှာဘောနော်ကျွန်တော်တို့မနက်ဖြန်ဆိုလဲဒါရှီတန်းကိုသွားရမယ်လူတွေသွားရမယ်ဘောနော်အဲ့တော့ကျတော့ရှီတန်းကိုသွားရမယ်ချိန်မှာတေချာတာတစ်ခုကတော့ဌာနချုပ်ထက်ပို့ပြီးတော့ဘောနော်နော်စိတ်ပင်ပန်းမှုတွေရှိနိုင်တယ်လူပင်ပန်းမှုတွေရှိနိုင်တယ်အဲ့လိုနေသားတစ်ခုမှာဆိုလို့ရှိရင်ခင်ဗျားတို့တိခတ်နိုင်မှရမယ်နော်တိခတ်ရမယ်နော်စိတ်ဆင်းရဲတဲ့ဒဏ်တွေရောခင်ဗျားတို့ကိုယ်ဆင်းရဲတဲ့ဒဏ်တွေရောအားလုံးကိုတိခတ်နိုင်မှရမယ်အကြောင်းလဲဆိုတော့ကျွန်တော်တို့ကကိုယ့်အိမ်မဟုတ်တဲ့အတွက်ကြောင့်မလို့ပဲနော်ဟုတ်ပါရှင့်ဟုတ်ပါရှင့်တော့အဲ့ဒါကြောင့်ကိုယ့်အိမ်မဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကခံယူချက်ရှိတယ်ခင်ဗျားတို့ကခံယူချက်ရှိတာရှိပါရှင့်တော့ကျွန်တော်တို့ခံယူချက်ရှိရတေချာတာတစ်ခုကတော့ကျွန်တော်တို့လှုပ်လှုပ်လက်လက်နေခြင်းနဲ့အိမ်ပြန်နေခြင်းနဲ့ဘီယာတောက်ခြင်းနဲ့အကုန်လုံးခြင်းနဲ့ဗျာနော်ကျွန်တော်တို့လှုပ်လက်ဆိုတာနေခြင်းနဲ့
နော်အဲ့လိုမျိုးအနေထားတစ်ခုမှရောက်ဖို့အတွက်ဒီအာနာရှင်စနစ်ကိုမြင့်ပြအောင်တိုက်မှရကျွန်တော်တို့နော်တိုက်ရဲမဲ့တိုက်ရဲဖို့လဲလို့သလိုတိုက်မယ်လို့ဆုံးဖြတ်ချက်ချပြီးသွားရင်လည်းနောက်ပြန်ဆုံးလို့မရနော်လူရဲလို့ဖြစ်လာရင်လည်းအခက်ခဲဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ကစစ်သားတွေတာမန်လူတယောက်တည်းမြင့်မြတ်တယ်လူတွေလွတ်လပ်စွာထားနိုင်ရမယ်ဆိုတဲ့ယုံကြည်ချက်ရှိရအဲ့တော့ကျတော့ခင်ဗျားတို့လည်းခုဒီပြောတဲ့အခြေအနေတွေကိုမှတ်သွားပါနော်မမနိုင်မှုဆိုရင်တော့ချိန်ချိန်မှနားလည်လာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။အဲ့တော့ကျတော့ခင်ဗျားတို့ရဲ့စိတ်တွေကိုခံခံထားပါ။ဖြစ်လာသမျှအခက်အခဲတွေကိုရင်ဆိုင်နိုင်အောင်ကြိုးစားပါ။ရင်ဆိုင်ရဲပါ။ရင်ဆိုင်ခြင်းနဲ့တတိရှိပါ။အဲ့တော့ကျတော့ဒီအခက်အခဲကိုကြော်နိုင်မှနောက်အခက်အခဲကိုရင်ဆိုင်မှုတော့ခင်ဗျားတို့အသိဖြစ်နေတာ။အဲ့တော့ကျတော့ခင်ဗျားတို့အားလုံးစဉ်းစားဖြစ်နေပြီလို့ယုံကြည်တယ်။ယူဆတယ်။အဲ့တော့ကျတော့အကောင်းဆုံးခြေရန်ခီးမှာအကောင်းဆုံးအခက်အခဲတွေကိုကြော်လာနိုင်ပါသေးလို့လည်းကျွန်တော်ဒီနေ့ကနေစီတောင်းပေးလိုက်ပါတယ်။အဲ့တော့ကျတော့အကောင်းဆုံးကျွန်တော်တို့တွေနော်ကံကောင်းလို့သက်ရှင်ခဲ့ရင်ခင်ဗျားတို့မိပါတယ်ခင်ဗျားတို့ဘုဖက်နေတာခင်ဗျားတို့တပြေပြန်းနဲ့ကြုံနေရအောင်ခင်ဗျားတို့မြင်ရမှာပဲနော်โอเค၍ကျွန်တော်တို့ဒီတော်လိုင်းကြီးကာလာမှာအသက်ဆုံးရှုံးခဲ့မယ်ဆိုရင်လည်းခင်ဗျားတို့ရဲ့တမိုင်ဘယ်တော့မှရိုင်းမှာမဟုတ်ခင်ဗျားတို့မိဘတွေခင်ဗျားတို့ဆွေမျိုးသားချင်းတွေခင်ဗျားတို့အတွက်ဂုံအမြဲတမ်းယူနေရလိမ့်မယ်ကျွန်တော်ပြောကြလားကြားရနော်ကျွန်တော်ယုံကြည်တဲ့လုပ်ဖို့ပဲလိုတယ်ကြားလားဟုတ်ရယုံကြည်လားယုံကြည်ပါရောယုံကြည်ရတစ်ခုတော့ပဲကျွန်တော်တို့ရှောင်လန့်နေတာနော်ဟုတ်ရယအဲ့ဒါတော့မြင်းချက်ဘလက်တိုက်ကားရဲ့အဖွဲ့ဖြစ်ပါတယ်နော်။အဲ့တော့တင်းနန်းစင်းနဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်။ဟုတ်ကဲ့နောက်ထပ်ဒရင်တစ်ပုဒ်ကတော့ဗောနော်အလုံးသိတဲ့အတိုင်းပဲစိတ်ကောင်းစီကဒီဘာသာရေးလူမျိုးရေးနဲ့မိမွေးနေတဲ့အချိန်မှာဗောနော်အခုဆိုလေဒီအစိုးရနော်နော်နဲ့ပတ်သက်ပြီးတော့ဗောနော်သူတို့ဒီဝေဖန်တိုက်ခိုက်လာတာတွေ့ရတယ်ဗောနော်။အဲ့တော့ဒီဥစ္စာကိုကျွန်တော်တို့အချင်းချင်းလေးကြည့်ကြည့်အောင်ဗောနော်ကျော်စိုးဘာပြောထားလဲဆိုတာ။ခရိယံဘာသာဝင်ခရိယံဘာသာဝင်ခရိယံဘာသာရေးဟောပြောသူခရိယံဘာသာရေးစီယုံသူဖြစ်တဲ့နော်ရဲ့ဘာသာရေးစီယုံနေမှုပါလက်ရှိဒီနော်တော်ကဒီအပိုင်းမှာကျွန်တော်တို့ဒီတောင်းရစားတောက်တဲ့သူတွေပြီးသွားရင်မိဘွားတွေမှာပန်းအောင်တဲ့သူတွေပြီးသွားကျတော့လမ်းမင်းမှာရှိတဲ့ဒါကလင်းငယ်တွေပေါ့တော့ကလင်းငယ်တွေကိုသွားနေပြီးတော့ဘာသာရေးဆိုတဲ့တရားဟောနေတဲ့အနေနဲ့တွေ့ရတယ်အဲ့ဒါကိုမပြောခင်နော်တော်ရဲ့ပြောဆိုမှုကိုကျွန်တော်ပြပါမယ်အဲ့ဒါကနော်တော်ရဲ့ဘာသာရေးစီယုံမှုဒါကကျွန်တော်တို့ဒီတောင်းရန်စားတော့တဲ့အမျိုးသမီးကြီးပေါ့ဗျာအမျိုးသမီးကြီးကိုသူကဒါငွေကြေးပေးပြီးတော့ဘာသာရေးစီယုံနေမှုပါနောက်တစ်ခါတော့ကျွန်တော်တို့လမ်းမှာအဲမီးပွိုင်းနေမှာရှိတဲ့ပန်းအောင်တဲ့ကလေးငယ်တွေပန်းအောင်တဲ့ကလေးငယ်တွေကိုလည်းသူကဘာသာရေးစီယုံမှုတွေလုပ်ပါတယ်ခန္ဓာကိုယ်ထဲဝင်ရောက်ထုတ်ဆိုပါသခင်ယေရှုခရစ်တော်နာမစစ်အလိုက်ပြီအာမင်တမီးကပန်းရံကောင်းခြင်းတယ်မလားယေရှုဖခင်ပန်းရံကောင်းခြင်းတယ်လို့စံချီတကယ်ရောင်းကောင်းလိမ့်မယ်နော်ဘာသာမဆွဲဘူးဘာသာမပြောင်းနဲ့နော်ယေရှုဖခင်စံချီရောင်းကောင်းလိမ့်မယ်အခုတမီးသားမှလည်းရှိရနော်စံချီနော်ရပန်းနာမယူတော့တမီးချစ်လို့လက်ဆောင်ပေးခဲ့တာနော် Thank you အဲ့တော့ဒါတော့ကျွန်တော်တို့ဒီပန်းရောင်းတဲ့ကလေးမလေးပေါ့ပန်းရောင်းတဲ့ကလေးမလေးကိုသူကဘာသာရေးဆွဲတရားဟောတာအဲ့တော့ကလေးမလေးရိုးသသားပဲခုနကမှနော်တော့ပြောခဲ့တယ်မှာဘာသာမဆွဲဘူးဘာသာကျောင်းဆံမလို့ပြောတာကြားတယ်နော်ဘာသာမဆွဲဘူးဘာသာမပြောင်းနဲ့နော်ယေရှုဖခင်တန်ကြီးကြောင်းကောင်းလေးဘာသာမဆွဲဘူးဘာသာမပြောင်းနဲ့နော်ဆိုတဲ့စကားပါတယ်နော်ဒါပေမဲ့လည်းဒါအခုပြောချင်တာတော့ဗာလဲဆိုတော့အခုလိုမျိုးပေါ့နော်ခစ်ပြက်ကြီးထဲမှာသူတို့တွေကဒီဘာသာရေးလူမျိုးကြီးခွဲခြားဖို့ဒီလိုမျိုးပေါ့နော်အထီးကရုံးနေဖြစ်ဖို့သူတို့လှုပ်ဆောင်နေတာတွေ့ရပါတော့ဒီအချိန်မှာပေါ့နော်ဒီလိုတိတိလေးတွေအစပါတော့သူတို့လိုက်ပြီးတော့ပြဿနာရှာနေတာဖြစ်ပါတယ်နော်အဲ့တော့အဲ့ဒါမျိုးကိစ္စတွေကိုလည်းအားလုံးကအခုချိန်မှာသတိကြီးကြီးထားဖို့လိုပါတယ်နော်အဲ့ကတော့အခုချိန်မှာဥပဒေဆိုတာကသူတို့ပတ်သက်ထဲမှာရှိတဲ့အတွက်သူတို့လှုပ်ချင်တိုင်းလှုပ်နေတဲ့အချိန်မှာဒါမျိုးလေးကျွန်တော်တို့သတိထားနိုင်ဖို့လည်းလိုတယ်အဲ့တော့ဒါမျိုးဒီဘာသာရေးနဲ့ပတ်သက်ကိစ္စမျိုးဆိုရင်ပေါ့နော်သူတို့ဟိုဗီဒီယိုဟိုင်းအဟောင်းနေရာအစပေါ့နော်သူတို့ရှာပြီးမှပေါ့နော်ပြဿနာရှာနေတဲ့အချိန်ဖြစ်ပါတယ်နော်ထူးခြားတာကတော့အခုချိန်မှာ KAI ကအောင်မြင်မှုတွေရရှိနေတဲ့အတွက်ပေါ့နော်ကချင်လူမျိုးဖြစ်လို့များဒီလူမျိုးပြောတာလားဆိုတာလည်းစဉ်းစားစရာဖြစ်ပါတယ်နော်အဲ့တော့ဒါလေးကဒီ profile လေးကတော့ဒါလေးကသတိထားဖို့ကျွန်တော်ကတိပြပေးတာဖြစ်ပါတယ်။ကဲနောက်ထပ် video ကတော့ကျုံမြင့်ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဒီ Miss Grand တဲဆုငင်းတို့ကြောင့်ပေါ့နော် Miss Grand MGN ကြီးလည်းကျွန်တော်မောက်ကုန်ပြုတ်ကုန်ပါပြီဆိုပြီးမှပြောထားပြီးတော့အခု scan winner app ကိုဒီ MGN ကပြန်ရုပ်သိမ်းတဲ့သတင်းနဲ့ပတ်သက်ပြီးသူပြောထားတဲ့ဟာတွေနောက်ကြည့်လိုက်အောင်နော်။တဲဆုငင်းရဲ့ဒီ crown ပေါ့နော် crown အဲ့ကိစ္စကျွန်တော်အချိန်ချင်းပြောတယ်ဒါပေမဲ့အခုတော့ဒါဖြစ်သွားပြီပေါ့နော်ဖြစ်သွားပြီမဲ့တဲဆုငင်း crown သိမ်းခံတာမှားတယ်မှန်တယ်လို့ပြောတာမဟုတ်ဘူး။အခု crown သိမ်းခံရတဲ့ဇာလံပေါ့ crown ဆိုတဲ့နေရာမှာပေါ့ဟိုသူ့သူရရဲ့စုတစိပေါ့ပြန်သိမ်းခံရတယ်ဆိုတော့ဖြစ်သွားတယ်ဆိုတော့
Miss Grand International ကနေပြီးတော့ဒီသဲဆူညင်းရဲ့ second runner up ဆုကိုစီကံဖောက်ပြတဲ့ပြုမှုပြောဆိုမှုတွေကြောင့်ပြန်သိမ်းတယ်ဆိုပြီးတော့ဒါဒီနေ့ကြေညာလိုက်တယ်တွေ့ရတယ်ဆိုတော့သဲဆူညင်းရဲ့ဒီဇလန်းကလည်းဗျာဟိုပြန်တွေ့ကြည့်ရင်တော့ဟိုသူ first runner up ရရမရရင်ဆုရမယ်နှစ်ခုပေါ့တော့ဒီ mix ဖြစ်မယ်ဒီ crown ရမယ်သူမျောလင်းထားခဲ့ပုံထားခဲ့တာဟုတ်လားသဲဆူညင်းကအားလုံးလည်းဝိုင်းပြီးတော့မျောလင်းချက်ကြီးမျောလင်းချက်တစ်စုံတည်းကမပါဖို့လည်းလိုတယ်နော်မျောလင်းချက်တစ်စုံတည်းကမပါမှပဲနော်ပေးဆက်ခါသာရင်မပြောမယ်ဆိုတဲ့ပုံစံဖြစ်မှာမျောလင်းချက်တစ်စုံတည်းကပါနေလို့ကတော့ခင်ဗျားတို့မျောလင်းချက်ကြီးရင်တစ်ခါကြရင်ရင်မချက်ကြီးမျောလင်းချက်ကြီးသွားရင်ကိုဖြစ်စေချင်တာမဖြစ်ခဲ့ရင်ကိုပဲနာရင်နာကျွန်တော်ကရင်နာတာဒါကြောင့်ဘယ်ရောင်မမမျောလင်းချက်ကြီးကြီးပုံမထားဘူးလိုတယ်ဒီသဲဆူညင်ကြိုးစားတာမှန်တယ်အသက်ငယ်ရွယ်တယ်တော်တယ်ထက်မြက်တယ်မှန်တယ်ကျွန်တော်တိုင်းပြည်ကတော်တော်များချစ်ကြတာမှန်တယ်သဲဆူညင်အတွက်ဆိုရင်ဝိုင်းဝေမန်လာလူမှန်ပြောကိုရင်ဆိုင်တော်လာပြီးကိုကျော်လှူကထိတ်ဆုံးအရှိပါလေလို့ပြောခဲ့တာလေမှန်တယ်ဒါပေမဲ့ဒါတွေကကျွန်တော်တို့ကမှန်တာတစ်ပိုင်းဒီစုကိစ္စမှာကျတော့သဲဆူညင်းတို့ရဲ့ဒီတုံ့ပြန်တဲ့ပုံစံကိုကျွန်တော်တို့ပုံမကြိုက်ဘူးတစ်ဖက်ကမှားနေတော့တုံ့ပြန်တဲ့ပုံလေးမှားတယ်လို့ကျွန်တော်မြင်တယ်တစ်ဖက်ကဗျာဒီကောင်တွေမဟုတ်တွေကိုမတရားတွေလုပ်နေတာသိရင်တော့တုံ့ပြန်တဲ့ပုံစံမှားတယ်ပေါ့နော်ပညာသားပါပါတုံ့ပြန်မှုလို့လားအခု MGI လည်းပြဿနာပေါင်း16000နဲ့ရှင်းနေရပွဲကိုစူးနာထိုင်းမှလည်းမှရှင်းနေရတာဟိုမီဒီယာတွေခေါ်ရှင်းအမအိုဖုန်းနေနဲ့ဆက်ပြီးနီနီလေးဆိုတော့ဘာလဲအဲ့မျိုးသမီးကိုဖုန်းဆက်ပြီးရှင်းအာချုပ်ချက်ခတ်နေတာပဲပွဲကိုချုပ်ချက်ခတ်နေတဲ့သုညင်းတို့အဲ့ဇလန်သုညင်းတို့ဆက်လိုက်တဲ့ဇလန်ကဟိုမှာ MGI တို့ဟိုလိုမှာဂျွန်းမြန်နေတာပဲဖြစ်တယ်ဆိုတော့အစိုးရရဲ့အကောင့်လို့ပြောမလားအကောင့်နဲ့အစိုးရလို့ပြောမလားဒီပွဲကတော့ပွဲကိုတော်တော်ဆူလို့မဆုံးအောင်ဖြစ်သွားတယ်ပြီးတော့နောက်ဆက်တွဲ MGI အုပ်စုရဲ့မတရားမှုတွေကလည်းတဖြည်းဖြည်းအဆထွက်လာတယ်ဒီဘက်ကကျွန်တော်တို့ဘက်ကသုညင်းတို့ဘက်ကတုံ့ပြန်မှုကလည်းနည်းနည်းလေး professional မဆန်တာလားဘယ်လိုခေါ်မလဲပါခေါ်လဲကျွန်တော်တို့အဲ့ဒါကိုဘယ်လိုသုံးလို့ရမလဲဗျာ mature မဖြစ်တာပေါ့နော် mature မဖြစ်တာလို့ခေါ်မလားတခုခုပေါ့ဗျာစိတ် emotion ကတုတ်ပြန်လိုက်တဲ့ဟာကြီးကကျွန်တော်မြန်မာလူလူတရားလုံးမှာတိခဲ့သွားတယ်ဆိုတော့မြန်မာတခုလုံးထိတယ်ဘာလို့ဆိုတော့မြန်မာတွေကဒီလိုလားဆိုရယ်စိတ်ပြီးတော့တကဘာလုံးကကြည့်နေတာလေတကဘာလုံးကဒီပွဲကနေစကြည့်တာဒီပွဲစကြည့်ပြီးတော့အာမြန်မာတွေစိတ်ဓာတ်ကဒီလိုကြီးလားမြန်မာတွေကဒီလိုလားဆိုတော့ပုံစံမျိုးကျွန်တော်တို့လည်းအဲ့ဒါမြန်မာရဲ့စိတ်ဓာတ်တခုလည်းမဟုတ်တော့အဘရဲ့အကျင့်အတိုင်းပဲနော်ဒါအဘရဲ့ style ပေါ့နော်သင်ခံရသွားပြီးတော့မကောင်းဘူးပြီးတော့ချီမွန်ခံရတဲ့သဲဆူညင်းเนี่ยနင်းညာချင်းသူကနိုင်ငံတကာရဲ့မျက်လုံးထဲမှာ cross ဖြစ်သွားသေးတယ်။ဒါကြောင့်ကိုယ့်ဘက်ကဗျအမှတ်ရမယ်ဆဲဆဲမှာအမှတ်မရဘဲနဲ့ကို့ကိုစပတိဘောတနာညာတာထောက်ထားပြီးစာနာပြီးတော့နိုင်ငံတကာတိုင်ဝမ်တွေကကို့ဟာမင်းဒီ miss လေးကိုငါတို့ဇကားခေါ်ရိုက်မယ်တခုလုံးပဲဒါမျိုးဖြစ်မဲ့အစားကြောင်ညာတခုရိုက်မယ်ဖြစ်မဲ့အစားဒီဘက်ကတုံ့ပြန်လိုက်တဲ့ပုံစံဒီ crown ကိုမလေးမစားလုပ်ပြတာမျိုးနောက်တစ်ခါပြောတဲ့ဇကားတွေကတစ်ဖက်ဖွဲ့စည်းရတော့အပြစ်ချက်ရှာတော့ပေါ့သူ့ကိုဖဲ့ပြီးဆိုတော့သူပြစ်ချက်ပြန်ရှာတာဒီဘက်ကပြောတဲ့ဇကားကိုပြစ်ချက်ရှာပြီးတော့ပြန်ဆွဲထုတ်ပြီးတော့ဒီ crown တွေတိမ့်တယ်ဒါပြောတဲ့စကားတွေကကြမ်းတယ်ရမ်းတယ်စသဖြင့်ဗျာတီကန်ဖောက်တယ်စသဖြင့်တိမ့်လိုက်တော့အကောင်လုံးအကျိုးမဲ့နေဖြစ်ကုန်နှစ်ဖက်စလုံးအကျိုးတွေမဲ့ကုန်ပေါ့အဲ့လိုဖြစ်ကုန်တာဒါလေးလေသတိပြုစင်ကြင်ကြပါပဲနောက်နောက်ဒီနိုင်ငံကပြိုင်ပွဲတွေပြိုင်မဲ့သူတွေအရင်နဲ့လေပြိုင်ပွဲတွေပြိုင်တဲ့အခါမှာမျောလင်းချက်အရန်ကြီးကြီးထားဖို့မသင့်သလိုမတရားမှုဖြစ်ခဲ့ရင်တော့မတရားခံရရင်တော့အဲ့မတရားခံရတာကိုတုံ့ပြန်တဲ့အခါမှာပညာသားပါပါတုံ့ပြန်တတ်ဖို့လိုတယ်ကျွန်တော်တို့ဒါပါတော့နောက်ွယ်မှာတခုခုကစားတယ်ပေါ့ကလဖန်ထိုးခံရတဲ့ဆိုရင်တော့ဆိုရင်တော့ကျွန်တော်တို့မြန်မာတွေရဲ့တုံ့ပြန်မှုကနီးပိန်းချင်နီးပိန်းချင်ကြံလိုက်လို့တော့မသိတော့ဘူးဗျာ။နော်အဲ့ဒါနီးပိန်း Okay ဒါတော့ Miss Grand နဲ့ပတ်သက်ပြီးတော့ကျွန်တော်မျိုးပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့ဒီ Miss Grand ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးပေါ့နော်။ဟိုတချို့တွေကထင်မြင်မျိုးမျိုးရှိပေမဲ့လည်းပေါ့နော်။တခြားပြန်စစ်ဆေးကြည့်ရဆိုရင်မြန်မာတွေကိုလောင်ထားတဲ့ဗီဒီယိုဖိုင်တွေညောင်များစွာထွက်လာတာဖြစ်ပါတယ်နော်။ထိုင်ရအဲ့တော့ဒီဥစ္စာပြောမယ်ဆိုရင်တော့နိုင်ငံတိတ်ခါလဲကြတာပေါ့နော်။ဒါပေမဲ့အခုချိန်မှာတော့မင်းအောင်လိုင်းစစ်တပ်ကဒီချိန်မှာတိုင်းပြည်ကိုမတရားလူယူထားတဲ့အချိန်ဆိုတော့ဗောနော်ဒါသူတို့ဖြေရှင်းမကိစ္စတွေဗောနော်အဲ့တော့သူတို့ရဲ့ပုံစံအတိုင်းပဲဗောနော်အရှုံးမပေးခြင်းနဲ့စိတ်တဲ့ကြောင့်ဒီလောက်ထိဖြစ်သွားတာသိကြပါနော်အဲ့ဒါအားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့တော့အရှုံးပေးလိုက်တယ်ဆိုရင်ကိုယ့်ရဲ့နေရာကိုယ့်ရဲ့နေရာကိုကိုထိုက်တန်တဲ့နေရာကိုရမယ့်နေရာကိုကိုယ့်ကိုနေလိုက်တယ်ဆိုရင်ဒီလောက်ထိပြဿနာကြီးစရာတွေမရှိဗောနော်စစ်ကောင်စီလည်းဒီလိုပါပဲနော်သူ့ရဲ့နေရာသူမနေလို့ဒီတက်ပို့ပြီးလို့ကျွန်တော်လောဘကြီးလိုက်လို့သူလှုပ်လိုက်တဲ့ဟာကခုချိန်မှာတနိုင်ငံလုံးဒုက္ခရတာဖြစ်ပါတယ်เนาะအဲ့တော့ဒါလေးတွေကစဉ်းကျင်စရာဖြစ်ပါတယ်ဟုတ်ကဲ့ခုညဘိုက်တစ်ဖြတ်အနေနဲ့သတင်းလေးရတယ်တော့ဖြစ်ပါတယ်เนาะအဆောဆုံးကြည့်ပြည့်သူရောက်စတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ